Okay, hello, မင်္ဂလာပါကျွန်တော်ရဲ့ Adobe Village ဆိုတဲ့ Adobe Knowledge Sharing Page တွေကနေပြီးတော့သင်ပြန်နေကြိုးစားပါရစေ။အဲ့တော့ဒီ tutorial video မှာကျွန်တော်ဗာသင်ပေးမှာလဲဆိုကျွန်တော်အရင်တစ်ခေါက်ကလုပ်ခဲ့မှုတဲ့ဒီအလင်းအောင် fake light effect ပေါ့နော်။ကျွန်တော်အလင်းအောင်အတူထည့်နေဆိုတဲ့ tutorial သင်ခန်းစာဒုတိယအပိုင်းပဲဖြစ်ပါတယ်။အဲ့ tutorial video မှာကျွန်တော်ဒုတိယပိုင်းရှိရလို့ဒါမပြောခဲ့ဘူးเนาะသင်ခဲ့မှုတဲ့ tutorial video file မှာဒါနီလန်တစ်ခုဒီနေ့သင်ပေးမယ့်အရာဒုတိယနေလမ်းပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ဘယ်လိုမျိုးဒီအလင်းအောင်အတုကိုကျွန်တော်တို့ဘယ်လိုမျိုးထည့်လို့ရလဲပေါ့နော်ကျွန်တော်ဟုတ်ပြီပြောပေးမယ်အဲ့တော့ကျွန်တော်ပထမဆုံးဒါတင်ခဲ့ဘူးတဲ့ tutorial file မှာကျွန်တော်အဆင့်3ဆင့်ဒါရှိရလို့ပြောခဲ့တယ်ပထမဆင့်ကဗာလဲကျွန်တော်တို့ layer တစ်ခုကိုတိစောက်လိုက်ပေါ့နော်ဒုတိယတစ်ခုကဗာလဲကျွန်တော်ဒီမှာရှိတဲ့ blending mode 28ခုတွေကကျွန်တော် color dodge တွေကိုသွားခဲ့တယ်ပြီးတော့မှကျွန်တော်ဒီ blending option နဲ့ဝင်ပြီးတော့ transparency shape layer ကိုဖျောက်ပြီးတော့ဒါပထမ video တစ်ခုမှကျွန်တော်ပြောခဲ့တယ်ပေါ့နော်ဒီနီလန်းကြတော့အဲ့လိုမျိုးမဟုတ်ဘူးကျွန်တော်တို့ဘယ်လိုမျိုးလဲပေါ့နော်ကျွန်တော်တို့ဒီမှာ control shift and နဲ့ကျွန်တော်တို့ဒါ layer တစ်ခုကိုတိစောက်လိုက်ပါသင်က macbook သုံးတဲ့ user တယောက်ဆိုလို့ရှိရင် command shift and ပေါ့နော်အဲ့တော့ control shift and ဆိုတာဘာလဲကျွန်တော်တခြား shortcut key ရှိသေးတယ်ဆိုတာလည်းပြောချင်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီဟာလေးကိုကျွန်တော်ပြောပြတာပါနော် control shift and ဆိုပါလဲဆိုတော့ကျွန်တော်ဒီ new layer တစ်ခုကိုကျွန်တော် Photoshop ကိုဒါတောင်းလိုက်တဲ့ shortcut key တစ်ခုပါပဲအဲ့တော့ layer 1မှာကျွန်တော်တို့က light လို့ထည့်လို့ရတယ်ပေါ့နော် fade light effect လို့ရှိရဗျာ SHI and shine ပေါ့နော် shine တောက်ပမှုပေါ့နော် rename ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ mood မှာပေါ့နော်ဒီ mood မှာကျွန်တော်တို့ပထမနီလန်းမှာပြောခဲ့သလိုပဲကျွန်တော်တို့ color dodge ကိုကျွန်တော်ရွေးပေးပါပြီးရင်ဒီမှာကျွန်တော် fade with color ဆိုပြီး bla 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 ဆိုပြီးရှိရပါတော့ဒါဘာလဲဆိုတော့ဒီ color dodge ကိုကျွန်တော် neutral color black နဲ့တွားမှလာဆိုပြီးတော့ကျွန်တော်တို့ made option ပေါ့နော်ဒါရှင်းပြရင်အရန်ရှုပ်တယ်အဲ့တော့ဒီမှာအသေးမှတ်လိုက်ရမှာတကူက rename ပေးပြီးရင်ကျွန်တော် mood နဲ့မှာ color dodge ကိုကျွန်တော်ရွေးပေးပြီးရင်ဒီအောက်မှာ fade ဆိုရဲ့ဒီ box ကလေးကိုကျွန်တော်အမှန်ချစ်ပေးလိုက်ပါပြီးရင်ကျွန်တော်တို့ဘာမှလုပ်เสียမလိုတော့ဘူးဒီ box ထဲမှာကျွန်တော်အကုန်လုပ်ပြီးပါပြီ okay နှိပ်ပြီးတော့ကျွန်တော်တန်းချေအောင်မယ်ကျွန်တော်ပထမနီလန်းမှာလို့ကျွန်တော်ဒီမှာ transparency shade တွေပါကြီးကျွန်တော်ပြောင်းเสียမလိုတော့ဘူးအကုန်လုံးအဆင်ပြေပါတော့အဲ့တော့ကျွန်တော်ဘာကို check စစ်ဆေးဖို့လိုလဲကျွန်တော် brush tool ကိုကျွန်တော်ယူသုံးလို့ရပြီဆိုတဲ့အတွက်ကြောင့်မလို့ကျွန်တော် brush tool ထဲမှာကျွန်တော်တို့ဝင်ပြီးတော့ foreground color ဟာအဖြူရောင်ဟုတ်လားပြီး opacity က100%ထားမှာလား flow ကဘယ်လောက်ထားမှာလဲဒါလူချင်းမျိုးတို့တငယ်ချင်းတို့ပေါ့ motive ပါပြီပြီးကျွန်တော်ဒီယူသုံးထားတဲ့ tool တွေက blending mood နဲ့မှာဟောကျွန်တော်ဘာ blending mood တွေဖြစ်နေလဲအဲ့တော့ normal ပဲထားပေးပါ tool ရဲ့ blending mood က color dodge မဟုတ်ပါဘူးကျွန်တော် layer ရဲ့ blending mode ကဒါကျွန်တော် color dodge ပါပေါ့နော်အဲ့တော့ကျွန်တော် chair အောင်မယ်အလုပ်ဘယ်လောက်လုပ်မလဲဆိုတော့ကြည့်လိုက်အောင်ပေါ့နော်ဟုတ်ပြီကျွန်တော်အရန်လင်းသွားပြီဆိုတော့ကျွန်တော်တို့ဒီမှာ flow ကိုပြန်လာပြီးတော့ကျွန်တော်တို့ short လိုက်မယ်ထားလိုက်ပါတော့ကျွန်တော် maybe 10လောက်9လောက်ကိုကျွန်တော်ထားလိုက်မယ်ပြီးကျွန်တော် brush side ကိုဒါဘာနဲ့သေးရတော့ alter နဲ့ right click နဲ့ကျွန်တော်ဘယ်ဘက်ကိုတိုးပြီးတော့သေးတယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာ light ချေအောင်မယ်ကျွန်တော်ချေမယ်ပေါ့နော်ချေမယ်ဟုတ်ပြီလုံးဝကျွန်တော်ပထမ tutorial မှာလိုပဲကျွန်တော် light effect ကိုဒါလုံးဝယူချွတ်စွတ်ကိုရတယ်ပြီးရင်ကျွန်တော် opacity ကိုနည်းပြီးတော့ထုံးစံတိုင်းအပြင်လေးမှာပေါ့နော်နည်းနည်းလေးဖြည်းဖြည်းချင်းစီကျွန်တော် light ပို့မှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာတောက်ပနေတဲ့ဒီကြောက်တုံးရဲ့ effect ကိုကျွန်တော်တို့မပြင်သေးရသေးတဲ့ပုံနဲ့ပြင်ပြီးသားပုံတွေကိုဒါဒီလိုရပါတယ်အဲ့တော့ကျွန်တော်တို့ပထမ tutorial video မှာလို့ကျွန်တော်အဆင့်3ဆင့်နဲ့မဟုတ်ဘူးကျွန်တော်တို့ control shift and ပြီးရင်ကျွန်တော်တို့ဒီမှာ move ထဲမှာကျွန်တော် color dodge ပြောင်းပြီးရင်ကျွန်တော် fade in ဆိုရဲဒီ box လေးကိုကျွန်တော်အမှန်ချစ်လိုက်ပါတော့ဒါဆိုလို့ရှိရင်ကျွန်တော်တို့လုံးဝမပြင်ရသေးတဲ့ပုံနဲ့ပြင်ပြီးသားပုံကိုကျွန်တော်အခုလို့ရပါပြီအဲ့တော့ကျွန်တော်ဒုတိယပုံသွားကြည့်အောင်အဲ့ဒုတိယပုံမှာပေါ့နော်ကျွန်တော်တို့ဒီပုံကိုကျွန်တော်တို့ဒီ color lookup table သုံးရင်းနဲ့ပေါ့နော်ဒါ revision ပြန်ရင်းနဲ့ဖြစ်သွားတာပေါ့ color lookup table ကိုသုံးရင်းနဲ့ကျွန်တော်ည effect လိုမျိုး feeling မျိုးပေးလို့မရဘူးလားပေါ့နော်ကျွန်တော်စမ်းကြည့်အောင်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာ color lookup ကိုကျွန်တော်တို့ဒီမှာပေါ့နော် color lookup table ကဒီနားမှာရှိရဲကျွန်တော် channel mixer vibrant hue saturation သူ့ရဲ့ဒီ group တွေကအောက်ဆုံးမှာကျွန်တော်တို့ color lookup ရှိတယ်အဲ့တော့ color lookup ထဲမှာကျွန်တော်တို့ဒါ foggy night ကိုကျွန်တော်ယူပေးပေါ့နော်ဒီနားမှာ foggy night ရှိရအောင်နော် flame stroke ရဲ့အောက်မှာဒီမှာ foggy night ရှိရအောင်နော်
foggy night တို့ဒီ moon light တို့ဆိုတာဒီညပြောင်းတဲ့ effect တွေပေါ့နော်လူကြီးမင်းတို့တကယ်ကျွန်တော်ကြိုက်တာပြောင်းကျွန်တော်ဒီမှာဘာထားရင်ကောင်းမလဲဆိုတော့ကျွန်တော် night from day လည်းဒီ effect ပဲအဲ့ကျွန်တော်ဒီမှာ moon light ပဲထားလိုက်မယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ box ကိုကျွန်တော်ပြန်ပေးလိုက်မယ်ပေးပြီးရင်ကျွန်တော်ဘာလုပ်မလဲကျွန်တော်ပထမပြခဲ့တဲ့ tutorial ဒီပုံမှာလိုပဲ control shift and ကိုနှိပ်လိုက် mass board သုံးတဲ့ user ဆိုလို့ရှိရင် command shift and ပေါ့နော်ပြီးရင်ကျွန်တော်ဒီနေရာမှာ layer 1လို့ပဲထားလိုက်တော့မယ်ကျွန်တော်ပြင်းလို့ဘာမှ rename မပေးအောင်အဲ့တော့ move ထဲမှာကျွန်တော်တို့ color dodge ကိုကျွန်တော်ဝင်ပြီးကျွန်တော်တို့ဒီ fade with color dodge neutral တောင်ဖြစ်တယ် sorry neutral color black ဆိုတဲ့ဒီ box လေးကိုကျွန်တော်တို့အမှန်ကြီးချစ်ပေးလိုက်ပါပြီးကျွန်တော်တို့ okay နှိပ်လိုက်အောင်မယ်ဒါဆိုလို့ရှိရင်ကျွန်တော် brush ထဲမှာလုံးဝခြေလို့ရသွားပြီအဲ့တော့ကျွန်တော်တို့ဒီမှာခြေကြည့်အောင်နော် opacity ကိုကျွန်တော်တင်လိုက်မယ်ပြီးကျွန်တော်ခြေကြည့်မယ်တိတ်တော့အလုံးမဖြစ်ဘူးအဲ့တော့ကျွန်တော်တို့ဘာလို့အလုံးမဖြစ်လဲဆိုတော့ကျွန်တော် color lookup တွေပဲအောက်ကိုကျွန်တော်ပြန်သွားပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်အလုံးဖြစ်လိမ့်မယ် color lookup တွေပဲမှာကျွန်တော်တို့ကဘာ effect တက်ရောက်ထားလို့ကျွန်တော်တို့ကအောက်ကိုပြန်ဆင်းပေးရလဲဆိုတော့တိုက်ပါပဲကျွန်တော်အပြင်မှာပေါ့နော်ညရောက်တဲ့အချိန်မှာညရောက်တဲ့ဒီအခြေအနေအကုန်လုံးတစ်ခုတည်းဟိုမှာကျွန်တော်တို့ကဘယ်အရာပဲလုပ်လို့ပေါ့နော်ဒီညဆိုတဲ့ခံစားမှုမျိုးပဲပေးနေတာအဲ့တော့ကျွန်တော် Photoshop မှာလည်းအဲ့တိုင်းပဲကျွန်တော်ဒီညဆိုတဲ့ feeling ပေးထားတဲ့ဒီ layer ကြီးကိုကျွန်တော်အပေါ်ဆုံးမှာတင်ပြီးတော့မှဒီအယောင်ချဲတဲ့အရာတွေကိုသူ့အောက်ကမှကျွန်တော်လှုပ်သွားမယ်ဘာလို့ဆိုတော့ကျွန်တော်ဒီည effect ပြောင်းထားတဲ့အပေါ်ကထပ်ပြီးတော့ကျွန်တော်ဘာ effect မှကျွန်တော်မတက်ရောက်စေချင်ဘူးเนาะအဲ့တော့ကျွန်တော်ဒီမှာ flow ကိုနည်းနည်းတင်နိုင်မယ်ပြီးကျွန်တော်ချဲကြည့်မယ်เนาะဟုတ်ပြီကျွန်တော်ဒီကြောက်ကို effect တစ်ခုတက်ရောက်နေတဲ့ပုံစံမျိုးကျွန်တော်တို့ချဲမယ်ပြီးကျွန်တော် opacity ကိုကျွန်တော် short မယ် short ပြကျွန်တော်အပြင်မှာထုံးစံနိုင်မယ်ကျွန်တော် light ပို့ကြည့်မယ်เนาะအဲ့တော့ကျွန်တော်ဒီ effect ကဒီမှာအဆင်ပြေရဲ့လားပေါ့เนาะကျွန်တော်ကြည့်ရဲ့အချိန်မှာတိတ်တော့ကျွန်တော်တို့လင်းတဲ့ပုံစံမျိုးကျွန်တော်မရဘူးပေါ့เนาะအဲ့တော့ကျွန်တော်အပေါ်တင်ကြည့်ရင်ဟော color lookup တွေပဲအပေါ်တင်ကြည့်လိုက်ရင်ရှင်ဟောဒါအဆင်ပြေတယ်ပေါ့เนาะအဲ့တော့ကျွန်တော် opacity ကို short လိုက်မယ်ဟုတ်ပြီဒီလောက်လေးဆိုရင်အဆင်ပြေပါတယ် okay အဲ့တော့ကျွန်တော် before နဲ့ after ကိုကျွန်တော်အခုလိုရမှာပေါ့နော်ဒါသေချာလိုက်ချေလို့ရှင်တော်တော်ကြီးအဆင်ပြေပါတယ်ကျွန်တော်အမြန်သွားခဲ့တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ color lookup ကိုကျွန်တော်တစ်ခုတက်ရောက်တယ်ဆိုလို့ရှင်ရော foggy night change လိုက်တဲ့ချိန်မှာအဲ့တော့ကျွန်တော်ဒီမှာဘာကိုတွေ့ရလဲဆိုတော့ color lookup table ကိုကျွန်တော်သုံးတဲ့ချိန်မှာသူ့ရဲ့ဒီအလင်းအောင် effect 2ထည့်ထားတဲ့ layer အပေါ်ဆုံးမှာထားတဲ့အခါပို့ပြီးတော့အဆင်ပြေတာကိုကျွန်တော်တွေ့ရတယ်ဒီ color lookup ကိုကျွန်တော်အပေါ်မှာတင်လိုက်တဲ့အချိန်မှာကျွန်တော်ရဲ့ effect ကတိတ်ပြီးတော့ဒါရုပ်တိမရှိသလိုပဲเนาะအဲ့တော့လူကြီးမင်းတို့တကယ်ချင်းတို့သဘောပဲ color lookup ကိုကျွန်တော်အပေါ်မှာထပ်တာဒါမှမဟုတ်ကျွန်တော် effect တက်ရောက်ထားတဲ့ဒီအလင်းအောင်အတူထည့်ထားတဲ့ layer ကိုပဲကျွန်တော်အပေါ်မှာထပ်တာလူကြီးမင်းတို့ရဲ့ပုံပေါ်မူတည်ပြီးတော့တကယ်ချင်းတို့ရဲ့ပုံပေါ်မူတည်ပြီးတော့ကြိုက်တယ်လို့ကစားလို့ရပါတယ်ကျွန်တော်ဒီ tutorial video file မှာတင်ပေးတာကဒီ control shift and နဲ့ဒုတိယနီလန်းအောင်ကျွန်တော်တင်ပေးတဲ့အတွက်ကြောင့်မလို့ဒီ color lookup ကိုကိုပါကိုကြိုက်လို့ကစားလို့ရပါတယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီနေ့ tutorial video file တွေကဒီလောက်ပါပဲအားလုံးပဲဒီအလင်းအတုထဲ effect ကိုသုံးပြီးတော့နေ့ရနဲ့ညပြောင်းပြီးတော့ကိုယ့်အနေကိုကြိုက်တယ်လို့ကစားလို့ရတယ်ပြီးတော့ကျွန်တော်ဒီနေရာမှာစိတ်ကူးတစ်ခုရလို့ပေါ့နော်အမျိုးမျိုးကျွန်တော်ကစားလို့ရပါတော့ကျွန်တော်ဒီအပြင်မှာကိုယ့်ရဲ့ဒီ model ကိုကျွန်တော်ပန်းကိုပဲကင်ပြီးရိုက်မထုံးထားတဲ့မီလုံးပဲကင်ပြီးရိုက်ဒီ Photoshop ထဲမှာ color lookup table နဲ့နေ့ရနဲ့ညပြောင်းပြီးရင်အဲ့ကျွန်တော်တို့ model ကင်ထားတဲ့ပန်းပဲဖြစ်ဖြစ်မီလုံးပဲဖြစ်ဖြစ်ဒါမှမဟုတ်အခန်းထဲမှာဒီမီမထုံးထားတဲ့ table လမ်းကိုပဲဖြစ်ဖြစ်ပေါ့နော်ကိုယ့်အနေကို Photoshop ထဲမှာနေ့ရနဲ့ညပြောင်းပြီးတော့ဒီ light effect fade light effect ထည့်မယ်ဆိုလို့ရှိရင်လည်းဒါအဆင်ပြေပါပေါ့နော်ဒါကျွန်တော်စဉ်းစားလို့ရတဲ့လောက်လေးအကြံဉာဏ်ပေးကြည့်အောင်နော်ကိုယ့်အနေကိုကင်မရာနဲ့ကိုယ့်အနေကိုအပြင်မှာဘာမှပြောမနေနဲ့ထွက်တာရိုက်လိုက်တော့ဗျာโอเคအဲ့တော့ဟုတ်ပြီဒီနေ့ tutorial video ကဒီလောက်ပါပဲအားလုံးပဲဒီ effect လေးကိုသုံးပြီးတော့အဆင်ပြေပါစေကျွန်တော်ရဲ့ Instagram ကိုလည်း follow လုပ်နိုင်ပါတယ်ကျွန်တော်ပြင်နေတဲ့ပုံတွေပြင်ပြီးတော့တင်ရင်တဲ့အချိန်တင်နေတဲ့အတွက်ကြောင့်မလို့တကယ်လို့ကြည့်ကျင်တဲ့အချိန်ကြည့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ Instagram မှာလာပြီးတော့ပုံတွေကိုကြည့်ဖို့အတွက် follow လုပ်ထားနိုင်ပါတယ်ပြီးတော့ဒီပုံကိုလည်းကျွန်တော် YouTube channel နဲ့ description ထဲမှာ download link ချပေးထားမယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော် YouTube channel ကိုလည်း subscribe လုပ်ထားပေးပါအားလုံးပဲပုံကောင်းကောင်းတွေကိုပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ် see you